အားလုံးပဲမင်္ဂလာပါဖြိုးဝေအပ်လောင်းနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့အရန်ကိုတရားလှပတဲ့ရေကန်လေးနဲ့စင်းစင်းစစိုးနဲ့အုပ်အုပ်ဆဆန်ရှိနေတဲ့မကြီးပြတ်တန်းတွေရှိတဲ့ညာရွာလေးတရွာရဲ့ရွာဝရှိခင်းတွေကိုခန်းစားရမှာဖြစ်ပါတယ်ဒီရွာလေးကမကွေးတိုင်းမြိုင်မြို့နယ်မှာတည်ရှိပြီးတော့ရွာကလေးရဲ့အမည်ကတော့မင်းတဲစုလို့ခေါ်ပါတယ်အားလုံးပဲဒီရွာဝန်လန်းလေးရဲ့ဘေးမှာရှိတဲ့ရှိခင်းလေးတွေကိုခန်းစားကြည့်ပြပါဦးဒီဗီဒီယိုလေးကိုကြည့်ပြီးလို့ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်